တလက်တော်ဦးတော့ချက်စီရောဖြုတ်ဖြုတ်တော့ကျွန်တော်ထပ်ပြည့်ရတော့ဖောက်ကနေနဲ့အာဘကြီးကကျွန်တော်ရေပဲ့တော့ကျွန်တော်လွယ်တော့အာဘကြီးပြောသွားထိတယ်ဩဒီမိတ်ဆက်ပေးဦးနာမည်လေးပါလေးကျွန်တော်နာမည်ကတော့ဖာဝီတော့လို့ခေါ်ပါတယ်အဲဒီကော်ရန်ကရဲဘော်ပေါ့อืมนี่บัตเตอร์อีกแล้วฮะฮะนี่โปรแกรมเยอะยามนะเออจ้ะดิอะคูไตปวยดิอะคูปาวินเก้เดะเฉยมาบ่เนาะอะคูชะบีบ่ะชะจาบีเออไอ้หลูชะจาอีแท้มามัมแมยาผิดเดปวยดิสิมัมแมยาผิดเดอำมัดติยาดิปวยดิဟုတ်ရေတော့တော့ဓာတ်ပူရထားတော့ရှိတယ်ဗီဒီယိုတို့ဘာတို့တွေအဲ့မှာစကားစောက်ရက်တဲ့တာမျက်စိတွေပေါ်တော့ထိုးကားတာတို့ဘာတော့ကိုလို့ရှိတယ်ဒါမှမပါအခုကမရှိတော့ထိတာများတော့ဖုံးတွေလည်းပြော့တော့ပြော့ခါကြအဲ့မှာဘာဆေးရသွားတက်ရပြလားဘာမှမရှိတော့လို့ရှိခဲ့ဘူးတော့ဟိုပတ်တော့ကကျွန်တော်စတိနာတော့မှာဟိုနေပေပွဲမှာလေတော့ကမြို့မြို့ဟောင်းမြို့ဟောင်းမှာထိတာအမမြို့ဟောင်းမှာထိနာတော့စနိုက်ပါနဲ့ထိနာပေါ့နော်စနိုက်ပါနဲ့ထိအဲဒီတော့ကျွန်တော်ဟိုတခါမှမထိခဲ့ဘူးရဲ့ချင်းကတော့ကျွန်တော် RPG ဂိမ်းတော့ပေါ့နော် RPG ကဲအခါရရမှာဘုနာဘောလည်းပါတယ်ကျွန်တော်သွားတော့ကျွန်တော်စနိုက်ပါနဲ့သူများအရင်ပြစ်ထိကြအဲတော့ကျွန်တော်ပြစ်တဲ့ရေတော့ဟိုနေဘဒုံကမသာသိသေးဘဲမှာကျွန်တော်ခြာစီရောသွားဖြုတ်တာခြာစီရောကတော့ထလာအဲတော့ဘုနာဘောပြောတယ်ဘဒူတနာလှုပ်တာလေတဲ့အမအော်အရာသူကကိုယ်ပြေးတာကိုယ်ဖွဲ့စည်းရတနာလှုပ်တယ်လို့ထင်နေတယ်အင်းဟုတ်လားတော့မတိတိကျွန်တော်ထပ်ဖြုတ်လဲသေးတယ်သူများ AK တလက်တော်ဦးတော့ချက်စည်းရဖြုတ်တယ်ဖြုတ်တော့ကျွန်တော်ထပ်ပြေးရတော့ဖောက်ကနေနဲ့အာဘကြီးကကျွန်တော်ရေပဲ့တော့ကျွန်တော်လွယ်တာအာဘကြီးပြောသွားထိတယ်ဩနောက်ပြီးတော့ကျွန်တော်ဟိုနေအာဘကြီးချက်စည်းရတော့မှထောက်ထားပြီးတော့ကျွန်တော်လဲကြရောစော်ရဟုတ်ဟုတ်အဲ့ကြကျွန်တော်ထိသွားတယ်ဗောအေးထိတာပူစားလို့ညောပြောလို့ရှိရင်ဇာကာနာရွတ်ဆော်တရွတ်ဆော်လို့ရွတ်ဆော်ရတာဗောအဲ့တော့ကျွန်တော်အခြေကကျွန်တော်ဟိုနေဂျိုကာဖွဲ့စည်းလဲမှာတတ်စစ်တစ်စင်ဗောဝေကင်နာဗောတော့ကျွန်တော်အမဟိုနေကျွန်တော်တတ်စစ်ရလူတယောက်မှာလက်ထိပါတာလက်ထိပါကျွန်တော်မော့ရော်ဆော်ရနေရာကနေကျွန်တော်ကြားရအမသူလက်ထိပါပြီလို့အဲ့မှာကျွန်တော်သူ့ကိုဟိုနေသွားလိုက်တာဗောအဲ့ဒီညော်ပေပေးနာလေနော့စင်နာဖော်မှာဟိုမှာပြည်တာကျွန်တော်တွေ့လဲတွေ့ရခါကျွန်တော်ကသူ့အပြပြည့်မှခြေရနေကျွန်တော်ကခြေတော့ပေါ်သွားတယ်တွေ့ကြော့သူကျွန်တော်ခြေတော့ပေါ်ပြည့်ထိပါတယ်ဒီမှာခြေပေါ်ဩော်ပြည့်ထိပါပြည့်ထိပါခြေရနေအဲ့မှာကျွန်တော်ကဘာမှမလုပ်နိုင်တော့ဘူးလေအညော်ပဲဘိန်းတော့ကတ်နေရပြီးတော့စကားစားဟုတ်သူများအေအောက်မှာလည်းတစ်ဖွဲ့ရှိသေးတယ်ကျွန်တော်တော့ကြောက်လည်းတစ်ချက်ထပ်ပြည့်သွားပြရအောင်ဩလက်နဲ့ငယ်ဩဘယ်နှချက်မှမသိဘူးနှချက်နှချက်ထိသွားလားအော်ခါလို့မနေတော့ဘူးလေဒီမှာအနာရှည်နေတဲ့ရောပူပြီးပြီးတော့ကျွန်တော်လဲကြရရောဟမ်တော့လဲကြရရောဖို့တီးရတော့ကျွန်တော်ထပ်ထုတယ်သိနေတိရောကျွန်တော်ထပ်ပြည့်နေတာပေါ့အဲ့တော့ဖို့တီးအစတွေဒီဖေတွေပါတယ်ကိုလို့ထပ်မောင်ွာရလာမဘောကနေပြစ်ချထိပါတာဟုတ်နောက်ဆန်ဖော်လာထပ်ပြည့်ပြားတဲ့တစ်ချက်ကျွန်တော်စီးတဲ့ဂျင်ကဘုတ်ဖနာထိရောခြေတော့မတက်ထိရောအေးဂျင်ဘုတ်ဖနာလာထိရဒီဖနောက်လေးရထိရပြဲတာအပြင်းတော့ချင်းရနေဟုတ်တော့ဘာဟုတ်စတဲ့ကြောပြီးကျွန်တော်လာတော့မလုံနဲ့မလုံနဲ့ညီညီနေတဲ့အမှာဒီမှာကိုကခါမနေတာပေမထူးနေမထူးဆိုပြီးတော့ကိုပါကကိုလှုပ်ပြီးတော့မိကြောင်းလိုမျိုးနဲ့ပြန်လာနေတာလဲချာပြန်လာလဲချာထားမရတော့တာဒီမှာပြီးတော့ကျွန်တော်တယောက်သွားတွေ့ဆွဲတယ်ကျွန်တော်တငယ်ကြီးတယောက်ဟိုကာလာဘေးကမျောဟိုနေ့ကတော့ကျေးပို့စားလို့မဖြစ်တော့လာဘေးမှာတော့သူများရေမျောဖော့ချတာဟာရှိတယ်လေဒီစီးကြအဲ့မှာနေတာပြီးတော့တော့ဟိုနေ့ငိုတာပေါ်ကျွန်တော်ကားနဲ့လာကြိုးပြီးတော့ကားပေါ်ကလည်းဆွဲတင်နေတော့အမသူကိုယ်တိုင်လာကြိုးပါပြီးတော့ကားပြန်မောင်းတာဆော့ကောပြန်မောင်းတာဩအဲ့ကားသူများပြည့်တာတစည်းလို့ပော့ပဲ့ကွာဟောဩအဲ့တော့ဆေးပါပြီးတော့အမဟိုနေ့ဘယ်လိုပြောမလဲငွေကျွန်တော်ခြေတော့လည်းတော်ဖြတ်သေးတယ်အဲ့ငိုတာပေါ်ဖြတ်မယ်လို့သေးရအင်းမပေးဖြတ်အောင်တော့ကျွန်တော်ကားပေါ်ကနေတိတ်သွားလိုက်တာဟိုကော့ယိုးနဲ့ခင်းပြီးတော့ဒီပြချာနေပြန်လာ
กูยาได้ฉิอ่ะสมมุติดีฉิดอปอตะเผ่อ่ะกูยาได้ฉิดอปอไปยาได้อืมคนนี้6ละ9ละที่တော့อ๋อๆจ๋าเลยต่อไปอ่ะมาเผ่อยาวเนาะอืมเออตัวก็จี้ๆเว้ยที่ได้แล้วก็คนนี้อต้าเนาะมาดีเบชาปะขวาพี่แล้วดีเบชาปะกัดไปเนี่ยเออจ้ะแล้วไอ้หลอลောက်ที่ยาวอ่ะนะบ่เนาะหลောက်ที่ตันยาได้ยาเกเรถีไกเกเรดาเรามาเว้ยเออบลูเสกမျိုးเนี่ยดีบักกูเปลี่ยนละบลูเสกမျိုးเปลี่ยนละมาแล้วဆိုလို့ရှိတော့အတွေ့ရတော့ကျွန်တော်ခုနေဘလူပြောင်းမလဲကျွန်တော်အထီထားကျွန်တော်လည်းမသာမစွားတယောက်ဖြစ်နေပြီလေမသာမစွားတယောက်ဖြစ်နေပြီတော့ကျွန်တော်လည်းမကျင်းနာပုံစံလည်းမျိုးကဒီကောလည်းကျွန်တော်ပြချမှာပဲအဲ့လိုမျိုးပေါ့အထီကတော့ဒါမပြီးမချင်းပြီးမချင်းတော့ဆောင်းမှာပဲကိုလုံးနိုင်တာကိုလုံးနေနဲ့အရာတော့ကိုလုံးပေးမှာပေါ့အဲ့လိုမျိုးတော့အခုကတော့တနတ်ပြည့်တော့လည်းပြည့်လို့ရပါသေးတယ်ရပြီတနတ်ပြည့်လို့ရပြီရပြီအဲ့လိုမျိုးဟိုဆေးရစစဆေးရခါကြတော့ဟိုမဲထိတာဒီလက်ဒါအော်စေရလေဩဩရှက်လာပဲချာကျွန်တော်ကမဲသွားထုံးတာဟိုထိသွားတာလက်ကိုမိုင်းနဲ့ကိုကိုမဲနဲ့ကိုပဲဩအထော်သွားတဲ့ခြေကနေသူကမြေကြီးဖောပြီးကွာဝယ်ကြောကိုလည်းကြွဲပြီးမြေကြီးဖောချာပေါက်ပါလားဩတော့ပေါက်ပါကာကောင်းတယ်လို့ပဲကျွန်တော်ပြောရအောင်ပေါ့ချုပ်လူရရထိတာတော့စိတ်မကောင်းပါသူတို့ချုပ်လူရထိတာတော့ရလက်ပြတယ်မျက်လို့တော့ပဲကားတယ်ဘဝမှာအကုန်လုံးဘာမှဟင်းဟိုနေဒုက္ခိတဖြစ်သွားတော့ဒုက္ခိတဖြစ်ရောကျွန်တော်အထိကကာကောင်းလို့ပြောလို့ရတော့ဟင်းအထိတော့ကျွန်တော်လွှဲထွက်ပါတယ်မနေဘူးဟောဟိုဘိုင်လဲချုပ်ဖို့ဘင်းသားအထိကလွှဲထွက်ပါရဲ့လက်သေးလေအခုကတောက်ဘွေးတာပေါ့နဲ့ပဲအတူတူလိုက်ရတယ်အဲตัวเนี่ยไอ้หลุมเนี่ยอดุๆไตปวยဝင်อ่ะบลูคันซายาบลูคันซาဆိုတော့ตัวนี้ปျော်แล้วปျော်တယ်ဗောกွာอืมก็แล้วก้านน่ะဗော तू อ่ะเบเนี่ยจนတို့เนี่ยฐาตุยี้တော့บ่าคนนี้ไม่จ่อไม่ละเบเนี่ยคนนี้บ่ามาอน่ออ่ะนี่หนีပြီးတော့คนนี้บ่าแลไม่ปျော်เบเนี่ยไอ้หลุมเนี่ยฐาตุยี้ญาติเนี่ยอ๋อตูๆนอกก็นี่ตั้วပြီးတော့ซุอตินไตไข่น่ะမျိုးโหเว้ยโหไรဝင်ไตတယ်โกเรแล้วဝင်เต่တယ်ตั้วจ่อตูๆตั้วอ่ะดาดุญีเนี่ยเจ๊ว่าตะตาได้ขึ้นเลยวะเนาะไอ้หลูမျိုးเนี่ยคือว่าสิแล้วยั่วอ่ะวะกว่าโหนี่ก็จ่าเออวะก็แล้วก้องน่ะวะกูก็ซ้อมแล้วมากูเนี่ยดาดุญีเนาะตะเยสรว่ากูอ่ะแล้วปู่พี่တော့ลุเย็นอ่ะวะกว่าโหล่ะตะชู่ก็ซ้อมอยู่แล้วจ่าโหล่ะပြောสิดูว่าอนาคตเนี่ยหนีไปတော့ไอ้หลูမျိုးပြောน่ะอยู่แล้วแล้วบุญีตับว่าတော့ไอ้หลูမျိုးမဟုတ်เราเนี่ยดาดุญีเนี่ยเจ๊ပါဝင်တူတော့တဲ့နေတဲ့အတွက်ကြောင့်ကျွန်တော်တို့လည်းအားရှိတယ်ပေါ့ကွာပြောလို့ရှိရင်လည်းပိုရင်းတာပေါ့ကွာတော့မူကြီးတော်မှာကျွန်တော်တို့ဟိုမချထားဘဲနဲ့သူ့အတက်နဲ့ရေးပြီးတော့ကျွန်တော်နဲ့ဓာတ်တူညီမကသူတဲ့နေတယ်ကျွန်တော်တို့ကပို့ပြီးတော့လုပ်နိုင်အောင်ခုကကျွန်တော်ကနားပါတယ်နားတာဆေးပြဆေးလာတာတလကြောနလရှိတော့ပြီလားမသိအဲ့တော့ချင်းရရှိတယ်ခုနားနေလားဒီမြောက်ကုန်းလို့ကတော့ကျွန်တော်မပါဘူးပေါ့ဟုတ်ဟုတ်နားနေတော့နားယူဒါပေမဲ့ရှေ့လာမဲ့တိုက်ပွဲတွေမှာခြားတော့မယ်ခြားတော့တော့ဆိုလို့ရှိရင်တော့အခုကနားယူနေလက်ဟိုနေဘယ်လိုပြောရလဲရက်ချေးပဲရှေ့တစ်ချက်တစ်ချက်ပြကဲ့လေအထင်းကသားတိတ်မကြန့်သေးဘူးဟုတ်အဲ့လိုယူဟုတ်ဒါဘယ်လိုပဲဖြစ်ဖြစ်ပေါ့နော်အခုချိန်ဒီပါဝင်ပေးနေတဲ့အတွက်လည်းတကယ်ကျေးဇူးတင်တယ်ပြီးတော့အဲပြည်သူတွေပေါ်ကိုစင်နာထားပြီလို့လည်းကျေးဇူးတင်တယ်ပေါ့နော်ပြီးရင်အခုလိုမျိုးမတေကောင်းမပြောက်ကောင်းတရားတွေအများကြီးရတယ်ဒါတော့မှပဲအဲလုံးဝစိတ်တက်မကြပဲနဲ့ဒီတော်လိုင်းမှာပြန်ပြီးတော့တိုက်မယ်ခိုက်မယ်ဆိုတဲ့ပုံစံမျိုးနဲ့ပြန်လာပေးရတဲ့အတွက်လည်းကျေးဇူးတင်တယ်ပေါ့နော်ဒါပေမဲ့ရှေ့လျှောက်ဒီထက်ပို့ပြီးတော့ queue site ပေးပေါ့နော်ဒီထက်ဟိုပို့ပြီးတော့လုံခြုံအောင်နေပေးပေါ့နော်ကျမကြီးအားစပေါ့နော်ပြီးတော့ကုတက်ဖွဲ့တွေပေါ်မှာလည်းပို့ပြီး queue site ပေးစီခြင်းနဲ့အဲပြီးတော့ကျတော့ဒီတော်လန်ကြီးအောင်မြင်သွားသည့်ထိအခုတာကြောင်းမအောင်သေးဘူးဒါတပွဲချင်းစီတော့ကျွန်တော်နိုင်နေပြီဒါပေမဲ့အားလုံးအောင်မြင်သွားပြီတနိုင်ငံလုံးလွတ်မြောက်သွားပြီဆိုတဲ့အချိန်ထိအသက်ရှင်ပေးပေါ့နော်အဲအချိန်ထိ queue site ပေးပါလို့ကျွန်တော်လည်းပြောချင်တယ်ပေါ့နော်အဲ့တော့ပြည်သူတွေကိုဒါအခုဆိုရင်ဒါပြည်သူတွေလည်းအဲဒီစစ်ကောင်စီရဲ့ဒုက္ခတုခတွေကိုခံစားရတယ်ဒီနော်အဲသူတို့ကိုရောဘာအားပေးချင်တာရှိလဲဘယ်လိုလဲဒီပြည်သူတွေကိုပေါ့ပြည်သူတွေဘယ်လိုအားပေးချင်တာလဲဆိုလို့ရှိရင်တော့ကိုတခြားနေရာလေကလည်းကြတော့သူတို့အိမ်မှာပြန်နေရတဲ့လူလည်းရှိမယ်တချို့နေရာကလည်းကြတော့ပြန်မနေရတဲ့နေရာလည်းရှိမယ်အဲ့ဒါကြောင့်ဘာမှအမငယ်နဲ့လို့ကိုအေးကိုခြားတယ်မှာလဲကောကောပြန်နေရတော့ကျွန်တော်တို့ကဟိုနေ့
အကောင်ကြီးလာနဲ့သွားပေးပြီးတော့ဟိုနေ့လုတ်ပေးမယ်လို့ပြန်နေရဟောလည်းထိရနော်အဲ့လိုမျိုးပဲအပေးချင်တော့ဗောပြီတူအဲ့တော့ဒါကျွန်တော်ဒါကျွန်တော်တော်လိုင်းတက်ဖက်ဝင်တူဦးဗောနော်ပြည်သူတွေဘောမှာဘယ်လောက်စေနာထားတယ်အဲပြီးတော့ကျတော့ဒီသူ့မှာတန်ရာကြီးကြီးကြီးမားမားရထားရှိတယ်အဲလူကောင်းတယောက်လို့တော့မဟုတ်တော့ဘင်းနဲ့ဒါတန်ရာရထားရဟာအများကြီးဗောနော်ဒါတော့မှပဲအခုလုံးဝဒီတော်လိုင်းကြီးကိုမျက်ကွယ်မပြုသွားဘူးအဲပြန်လာတယ်ပြန်လာပြီးတော့လုံးဝဆက်ပြီးတော့တိုက်ပွဲဝင်မယ်ဆိုတာသိရတဲ့အတွက်တကယ်အတိုင်းမသိလေးစားရတယ်ဗောနော်အဲအဲ့လိုပဲပြည်သူတွေကိုသူမှားတဲ့စကားဆိုလဲဒါမပြောတတ်ပြောတတ်နဲ့ပြောတာဗောနော်အဓိကတော့တိုင်းရင်သားတူဖြစ်တဲ့အတွက်စကားပြောတာရေရှင်းအောင်ညီချင်းမညီမယ်မိမောက်တဲ့ချင်းမတင့်မယ်ဒါပေမဲ့သူ့ရဲ့စိတ်ထဲကယူသားတဲ့စိတ်ထားကိုကျွန်တော်မြင်ရတယ်တော်လိုင်းပေါ်မှာထားရှိတဲ့စေနာကိုမြင်ရတယ်ပေါ့နော်အဲဒါကြောင့်မလို့ဘိုးပဲဖြစ်ဖြစ်အဲဒါကျွန်တော်ဒါရေဘိုးပြောသလိုပေါ့နော်ကျွန်တော်သူ့ရဲ့ကောင်းနေပြောသလိုပဲပြည်သူတွေအတင်းထားကြပါအဲကျွန်တော်ဒါဒီတော်လိုင်းတက်ဖွဲ့တွေကလည်းဒီတော်လိုင်းအောင်မြင်တဲ့ဒီအဆုံးအထိသွားကြမှာပါဆိုတာလေပြောချင်ပါတယ်ဗျကျေးဇူးတင်ပါတယ်